ဟဲ့လူကုန်းပေါ်မှာငါနဲ့တိုးရင်လမ်းတက်တက်မပြေးနဲ့နော်ဇက်ဆက်ကွိတ်ကောက်ပြီးသားပြေးငါကိုကလေးတော့လမ်းကြောင်းချက်ချင်းပြောင်းရတာခက်တယ်ဗျာငါကခရုပါမင်းစိုက်ခင်းကိုမစားစေချင်ရင်ဘီယာတပန်းကန်ခြံထားပြီးငါကအရက်ကြိုက်တဲ့ကောင်ဗျအနံ့ရတာနဲ့လာတော့ပြီးမူးနောက်ပြီးချော်ကျသွားလိမ့်မယ်ငါလဲမူးပြီးတေပြောတာ ဟဲ့လူဖက်နှက်ထဲခြေထောက်ချက်ချင်းမထိုးနဲ့ဦးငါကအေးလို့လာအိတ်နေတာမင်းချေစောနန္ဒာကိုငါကတီးခံပေးထားရတာနော်မစည်းခင်အားနဲ့ခါထုတ်အောင် ငါကစံဖို့ပါစံတွေကိုငါမစားစေချင်ရင်စတီးစွမ်းဆုံးတဲ့ချောင်းစံပုံးနဲ့စိုက်ထားလိုက်စတီးနန့်ကငါ့ကိုအာရုံကြောတွေတက်စေလို့အမြန်ပြေးရလိမ့်မယ်ငါကခွေးတန်းမင်းတို့ရားတာမခံချင်ရင်ဖုံစုပ်ဆက်နဲ့ကောစောကြားကငါဥတွေကိုအမြင့်ပြတ်ဆုတ်ထုတ်ပစ်မဟုတ်ရင်မင်းတို့ကငါအတွက်ဘူဖေးစားပွဲကြီးပဲငါကဖားပြုတ်ပါငါမျက်နှာကိုကြည့်ပြီးကြောက်နေရင်ရှက်လကရီကိုငါနေတတ်တဲ့နေရာတွေမှာဖျန်းထားလိုက်ရှက်လကရီထိရင်အသားတွေပူဇက်ပြီးရှောင်ပြေးရလိမ့်မယ်ငါကပင့်ကူမင်းရဲ့အိမ်မှာငါရဲ့ပိုက်ကွန်တွေမရှိစေချင်ရှက်လကရီနဲ့ရေရောပြီးနရန်ထောက်နေမှာဖျန်းထားငါကအဲ့ဒီအနံ့ကိုအယမ်းယွန်တာဒါပေမဲ့ငါမရှိရင်တခြားပိုးမွားတွေငါကချန်မင်းသွေးကိုလှူဖို့အစီအစဉ်မရှိရင်စပားလင်နဲ့ဒါမှမဟုတ်လာဗင်ဒါနဲ့ထွန်းထားလိုက်အဲ့ဒီအနံ့ကငါ့ဦးနောက်ကိုကမောက်ကမဖြစ်စေတာငါကိုလက်နဲ့ရိုက်ဖို့မကြိုးစားနဲ့ငါကကြွက်မင်းစားစရာတွေကိုငါကိုလာမစစ်ဆေးစေချင်ရင်ပူစီနန်စီကိုငါထွက်ပေါက်တွေမှာပိတ်ထားလိုက်အဲ့ဒီအနံ့ကငါနှာခေါင်းကိုဒုက္ခပေးလွန်းလို့မင်းအိမ်ကိုလှဲ့တောင်မကြည့်တော့ဘူးဟေးငါကရှုပ်ပါမင်းလက်ဆက်ကြိုးတွေကိုငါမကိုက်စေချင်ရင်ငရုတ်သီးမုံနဲ့ဆက်ပြရည်ရောပြီးဖျန်းထားလိုက်အဲ့ဒီအနံ့ကငါနှာခေါင်းကိုမီးလောင်တယ်လို့ဆက်စေတာငါကိုမောင်း